အစ္စရေးအီရန်စစ်ပွဲဟာ6ရက်မြောက်ခဲ့ပါပြီ။အဖက်တိုက်ခိုက်မှုတွေကတော့အရှိန်ရော့မသွားပဲပိုပြီးပြင်းထန်လာနေပါတယ်။ရက်သားတည်ဆုံမှုတွေလည်းတိုးဝါလာနေပါတယ်။စစ်ပွဲစကနဦးကသူတို့မပါဘူးလို့လက်ဆောင်ခဲ့တဲ့အမေရိကန်ကလည်းစစ်ပွဲကိုတိုက်ရိုက်ပါဝင်တိုက်ခိုက်တော့မယ့်အရေးအယောင်တွေတွေးလာနေရပါတယ်။ရှေ့ဗီဒီယိုတုန်းကကျွန်တော်ပြောခဲ့ဘူးသလိုပဲဒေါ်နယ်ထရန့်ဟာမပါဘူးဇွန်ညင်းနေပေမဲ့ဒီစစ်ပွဲမှာအမေရိကန်တို့ပါနေတယ်ဆိုတာကိုအချက်လက်တွေကသက်သေပြနေပါတယ်။စစ်စင်ရေးမတိုင်ခင်အမေရိကန်တာဝန်ရှိသူတွေနဲ့အစ္စရေးတွေကြိုတင်ဆွေးနွေးတာထရန့်ရဲ့အရှိလည်းပိုင်းအထူးတနမန်ကအမေရိကန်တို့ခွင့်ပြုချက်မပါပဲအစ္စရေးတွေအီရန်ကိုဘာမှမလုပ်နိုင်ဘူးဆိုတာတွေဟာစစ်ပွဲမှာအမေရိကန်တို့ပါနေကြောင်းညွှန်းဆိုနေတဲ့အချက်တွေပါကနေဒါမှာပြုလုပ်တဲ့စက်မှုထိပ်သီး9နိုင်ငံ G7 ကနေဆွေးနွေးပွဲမှာပြည်ခင်ထပြန်သွားတဲ့ထရန့်ဟာအီရန်ကလူတွေကိုမြို့တော်ကနေရှောင်ကြဖို့တတိပေးပါတယ်အီရန်ကောင်းဆောင်အယာတိုလာအလီခါမီနီဘယ်မှာပုံနေလဲဆိုတာကိုကျွန်တော်တို့သိပါတယ်ဒါပေမဲ့ဒီချိန်မှာတော့တပ်ပြမှာမဟုတ်သေးပါဘူးအပြစ်ကရက်စဲရတဲ့ကောင်းတဲ့အရာကိုပဲလိုချင်တာပါအီရန်ကိုအကျွမ်းမဲ့လက်နက်ရှာဖို့တတိပေးပါတယ်လို့သူ့ရဲ့ကိုပိုင်ဆိုရှယ်Truth Media ကနေရှင်းချောက်ခဲ့ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ထပ်ပြောတာကကျွန်တော်တို့ရဲ့စိတ်ရှင်မှုဟာပါလွာတယ်ဆိုတာပါ။ဒါဟာအီရန်အတွက်အမြင့်ဆုံးတတိပေးချက်လို့မှတ်ယူနိုင်ပါတယ်။အစ္စရေးဘက်ကလည်းဒီအီရန်ကောင်းကင်ကိုသူတို့အပြည့်အဝထိန်းချုပ်လိုက်ပြီလို့ထုတ်ပြန်လာပါတယ်။ထရန့်ကလည်းသူ့ရဲ့ကိုပိုင်မီဒီယာကနေတဆင့်အီရန်ကောင်းကင်ကိုကျွန်တော်တို့စိုးမိုးထားပြီလို့ပို့ရေးတင်ထားပါတယ်။အီရန်ရဲ့လေကြောင်းဆိုင်ရာစနစ်တွေဟာအမေရိကန်ရဲ့စစ်လက်နက်တွေကိုရှေ့ရခံလို့မရဘူးလို့ဆိုပါတယ်။ဒေါ်နယ်ထရန့်ဒီလိုထက်ကတလဲလဲရှင်းချောက်ပြောဆိုလာတာဟာအီရန်ကိုအမေရိကန်နဲ့အစ္စရေးတို့ကလှုပ်ရှင်တယ်လို့လှုပ်လို့ရနေပြီမင်းတို့ငါတို့ပြောတဲ့အတိုင်းသာလှုပ်ပြီးတော့အကျွေးမဲ့လက်နဲ့ရှာတော့လို့ဆိုတဲ့သဘောဆောင်နေပါတယ်အစ္စရေးဘက်ကလည်းအီရန်ကောင်းဆောင်အယာတိုလာအလီခါမီနီဟာတချိန်ကအိန္ဒိချင်းအီရတ်အာဏာရှင်ဆဒမ်ဟူစိန်ရဲ့ကံကြမ္မာမျိုးကိုရင်ဆိုင်ရမယ်လို့တတိပေးထားပါတယ်အခုနောက်ဆုံးကြားရတဲ့သတင်းတွေအရအမေရိကန်ကစစ်ပွဲကိုဓာတ်ရိုက်ပါဝင်ရေးချိန်ဆနေတယ်လို့သိရပါတယ်။အစ္စရေးကလည်းအမေရိကန်တွေကိုစစ်ပွဲမှာပါလာစေရေးဖိအားပေးနေတယ်လို့ဆိုပါတယ်။ထရန့်ဟာအီရန်ရဲ့နျူကလ িয়ার စက်ရုံတွေကိုတိုက်ခိုက်ဖို့အတွက်အမေရိကန်စစ်တပ်ကိုအသုံးပြုဖို့စိတ်ကူးလာနေတယ်လို့အမေရိကန်ရာရှိနှုတ်က CNN သတင်းဌာနကိုပြောကြားခဲ့ပါတယ်။စစ်ပွဲကိုအဆုံးသတ်ဖို့ထရန့်ရဲ့အကူအညီကိုအစ္စရေးတို့စောင့်ဆိုင်းနေကြောင်းအစ္စရေးအကြီးတန်းအရာရှိတူကလည်း CNN ကိုပြောကြားခဲ့ပါတယ်။အီရန်တို့ဟာပဲ့တင်းဒုံးကြီးပြစ်လွတ်တဲ့ဒုံးကြီးအရှို့ကိုရွှေ့ပြောင်းထားတယ်လို့အမေရိကန်ထောက်လှမ်းရေးသတင်းရင်းမြစ်တွေကပြောကြားခဲ့ပေမဲ့ဒီရွှေ့ပြောင်းမှုဟာအရှိလေပိုင်းမှာရှိတဲ့အမေရိကန်စစ်အရှိဆိုင်စခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်ဖို့ဖြစ်နိုင်ခြေရှိမရှိကိုတော့ဆုံးဖြတ်ဖို့ခက်ခဲနေတယ်လို့ဆိုပါတယ်။လက်နက်ချဖို့အမေရိကန်ရဲ့တောင်းဆိုမှုကိုအီရန်ခေါင်းဆောင်ကပယ်ချပြီးအမေရိကန်ရဲ့စီးရေးရောက်ဝင်ဆွတ်ဖက်မှဆိုရင်ပြုပြင်လို့မရတဲ့ပျက်စီးဆုံးရှုံးမှုတွေကိုသာဖြစ်စေလိမ့်မယ်လို့ကြုံရပါတယ်။အမေရိကန်တွေကိုသိစေချင်တာကအီရန်ဆိုတာဘယ်တော့မှလက်နက်ရှာတတ်တဲ့နိုင်ငံတစ်နိုင်ငံမဟုတ်ဘူးဆိုတာပါစီးရဲရဝင်ရောက်ဆွဲဖက်ခြင်းဟာပြုပြင်လို့မရတဲ့ပျက်စီးဆုံးရှုံးမှုတွေကိုသာဖြစ်စေလိမ့်မယ်လို့ခါမဒီကဘော်ဒဖူးနေကပြုလုပ်တဲ့နိုင်ငံလုံးဆိုင်ရာမိန့်ခွန်းမှာပြောကြားခဲ့ပါတယ်အသက်86နှစ်ရှိပြီဖြစ်တဲ့အီရန်ရဲ့အဓိပတိခေါင်းဆောင်အယာတိုလာအလီခါမီနီဟာသူအားကိုအားထားပြုရတဲ့အတွင်းစည်းကသူ့ရဲ့စစ်တပ်ထိပ်ပိုင်းခေါင်းဆောင်တွေကိုအစ္စရေးတို့ကတုံ့တင်ပစ်တာကြောင့်အထီးကျန်ဆက်နဲ့အတွင်ကိုဆောင်းလာတယ်လို့ခေါင်းဆောင်ကြီးနဲ့နှီးဆက်သူတွေကရိုက်တာသတင်းဌာနကိုပြောကြားခဲ့ပါတယ်။ခါမီနီနဲ့စစ်တပ်ကြားမိန်မွေးကုကဲမှုတွေကိုဖျက်တောက်ဖို့အစ္စရေးဟာအီရန်စစ်တပ်ပိုင်းထိပ်ပိုင်းအရာရှိတွေကိုစက်တိုက်ဆိုသလိုတုံ့ပြန်ရှင်းလင်းနေပါတယ်။အစ္စရေးတို့ရဲ့တပ်ဖြတ်မှုကြောင့်တည်ဆုံသွားတဲ့အီရန်စစ်ဦးစီးချုပ်မိုဟာမက်ဂါဘရီနီယာကိုဆက်ခံသူစစ်ဦးစီးချုပ်အသစ်ဖြစ်တဲ့အလီရှက်ဒါမနီကိုဒုတိယအကြိမ်ဖြစ်အစ္စရေးကာကွယ်ရေးအဖွဲ့ IDF ကထပ်မံလုပ်ကြံတပ်ဖြတ်လိုက်ပြန်ပါတယ်။ရှက်ဒါမနီဟာခေါင်းဆောင်ကြီးအလီခါမီနီရဲ့အနည်းဆုံးပုဂ္ဂိုလ်တွေကတအူပါ။သူဟာအီရန်စစ်တပ်ရဲ့အကြီးဆုံးယာရုဖြစ်တဲ့အီရန်စစ်ဦးစီးချုပ်ယာရုကိုခန့်အပ်ခံရပြီး၄ရက်မြောက်နေ့မှာပဲလောက်ကျန်တပ်ဖြတ်ခံလိုက်ရတာပါအစ္စရေးဘက်ကထုတ်ပြန်ချက်အရအီရန်ထဲမှာလှုပ်ရှားနေတဲ့အစ္စရေးထောက်လှမ်းရေးအဖွဲ့မောဆတ်ရဲ့တိကျတဲ့သတင်းပေးမှုအရတီဟီရန်မြို့လယ်ကကုတ်ကွဲရေးစင်တာတစ်ခုကိုအစ္စရေးလေတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အီရန်စစ်ဦးစီးချုပ်အသစ်ရှက်ဒါမီနီတေဆုံးသွားတယ်လို့ထုတ်ပြန်ပါတယ်အလီရှက်ဒါမနီလောက်ကျန်ခံရမှုမှာအီရန်ရဲ့စစ်ကောင်းဆောင်ပိုင်းကိုတည်တည်တသာထုံးနှက်ချက်တစ်ခုဖြစ်ပြီးအစိုးရရဲ့စစ်စင်ရေးကုကဲမှုကွင်းဆက်ကိုထပ်မံဖြိုချလိုက်ခြင်းလည်းဖြစ်ပါတယ်အလီခါမီနီယာအစ္စရေးတို့ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်တည်ဆုံးခဲ့ရတဲ့၎င်းရဲ့အဓိကစစ်ဘက်နဲ့လုံခြုံရေးအကြံပေးတွေကိုမြင်တွေ့ခဲ့ရပြီးနောက်အတွင်းစည်းပိုင်းမှာကြီးမားတဲ့လက်ဟမှုကြီးတွေကိုဖြစ်ပေါ်စေခဲ့တယ်လို့ဆိုပါတယ်။ခေါင်းဆောင်ခါမီနီယာမဟာဗျူဟာမြောက်ဆုံးဖြတ်ချက်အမှားရင်းတွေလှုပ်ဆောင်ခဲ့တယ်လို့သူ့ရဲ့လုပ်ငန်းစဉ်တွေနဲ့ယင်းနှီးသူတွေကရိုက်တာသတင်းဌာနကိုပြောကြားခဲ့ပါတယ်။ခါမီနီနဲ့ပုံမှန်စီဝေးတက်ရောက်တဲ့သတင်းရင်းမြစ်တစ်ခုကအီရန်နိုင်ငံရဲ့ကာကွယ်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးဆိုင်ရာကိစ္စရပ်တွေမှာခါမီနီရဲ့အီရန်ပေါ်မှားရင်းနဲ့တွက်ချက်မှုတွေက
အန်ဒီရဲ့လွန်ကြီးမကြောင့်ဖော်ပြခဲ့ပါတယ်။ခေါင်းဆောင်ကြီးအယာတိုလာအလီခါမီနီရဲ့အကြံပေးတွေထဲမှာအဆောင်တက်မှုတွေစာရေးဆရာတွေနဲ့နိုင်ငံသမားတွေပါဝင်ပြီးအကြံဖြင့်အကြံပေး15ဦးကနေ20ဦးထိပါဝင်နေတယ်လို့ဆိုပါတယ်။အီရန်ရဲ့ခေါင်းဆောင်အယာတိုလာအလီခါမီနီကသူ့ရဲ့ကိုယ်ပိုင် S အကောင့်ကနေတဆင့် Novel Hater အမည်ဖြင့်ညမြဲတဲ့တိုက်ပွဲစတင်ပြီးလို့ရေးသားထားပါတယ်။အကြံဖတ်ဇီယုံဝါဒီအစိုးရကိုပြင်းပြင်းထန်ထန်တုံ့ပြန်ရမယ်။ဇီယုံဝါဒီတွေကိုတနာညတာမှမဟုတ်ဘူးလို့အစ္စရေးတို့ကိုရည်ညွှန်းပြီးအလီခါမီနီကပြောကြားခဲ့ပါတယ်။ခင်မီတဲ့လက်နက်သစ်တွေနဲ့အတူပြင်းထန်တဲ့တိုက်ခိုက်မှုနောက်တစ်လိုင်းနဲ့အစ္စရေးကိုတိုက်ခိုက်မယ်လို့အီရန်တို့ဘက်ကဆိုပါတယ်။မြေပြင်တပ်မှုဗိုလ်ချုပ်ကြီးကအစ္စရေးနိုင်ငံတဲအဗစ်နဲ့ဟိုင်ဘာမျိုးတွေကိုယာနဲ့ရှိတဲ့တာဝက်ပစ်ဒုံးကြီးတွေနဲ့အင်္ဂါနေ့ကတိုက်ခိုက်ပစ်ခတ်ခဲ့ကြောင်းပြောကြားခဲ့ပါတယ်။တဲအဗစ်နဲ့ဟိုင်ဘာမျိုးမှာရှိတဲ့အရသာပြည်သူတွေခြောင်ကြဖို့လည်းသူကဆက်ပြောပါတယ်။အီရန်ဟာမနစ်ကမှမိတ်ဆက်ထားတဲ့သူတို့ရဲ့အတန်ထက်မြန်တဲ့ဒုံးကြီးဖတ်တာ1ကိုအသုံးပြုပြီးအစ္စရေးတပ်ကိုပစ်ခတ်တိုက်ခိုက်နေပြီလို့ဆိုပါတယ်။အဆိုပါဒုံးကြီးကအတန်ထက်အမြန်ဆုံး9ဆမိုင်အားဖြင့်3800ခန်းအထိရောက်နိုင်ကြောင်းအီရန်မီဒီယာတွေမှာဖော်ပြနေကြပါတယ်။ဒီစစ်ပွဲမှာအမေရိကန်တို့ဓာတ်ရိုက်ပါဝင်လာမယ်ဆိုရင်တော့အီရန်တို့တောင်းခံထားဖို့မလွယ်ပါဘူး။ဒါပေမဲ့စစ်ပွဲရဲ့နောက်ဆက်တွဲဗယံမရာဖြစ်မှုတွေဟာဒေသတွင်းသားမကတကမ္ဘာလုံးကိုပါရိုက်ခတ်လာနိုင်ပါတယ်။ G7 ထိပ်သီးအစည်းအဝေးကိုတက်ရောက်နေတဲ့ပြင်သစ်သမ္မတမိုက်ခရွန်ကတော့စစ်အင်အားကိုအသုံးပြုပြီးအီရန်အုပ်ချုပ်ရေးကိုအပြောင်းအလဲပြုလုပ်မှုဟာဗယံမရာဖြစ်မှုတွေကိုပဲဥတီစေတယ်လို့ပြောကြားသွားခဲ့ပါတယ်ခင်ဗျာ။